အေအာရီတိုင်းဒေသကြီးကျုံပြောခရိုင်ကျုံပြောမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဘူးတုတတိုးဝါရရှိစေရန်လုပ်ငန်းများအသီးသီးဆောင်ရွက်ပေးလျက်ရှိရာယနေ့မှာတော့2024ခုနှစ်ဖေဖော်ဝါရီလ12ရက်နေ့တွင်ကျရောက်သည့်89နှစ်မြောက်ပြည်တော်စုနှင့်အထင်အမှတ်အဖြစ်အသိပညာပေးတော်ရှိသူပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်တန်တန်ဆိုးနှင့်ဒုတိယဦးစီးမှူးဒေါ်မိုးမင်းတန်းတို့ကအများပြည်သူသိရှိမှတ်သားနိုင်စေရန်ယခုလိုပဲရိုက်ကူးတင်ဆက်ခဲ့ကြပါတယ်။မင်္ဂလာပါဆရာမရှင်။ပြည်ထောင်စုနေဆိုတဲ့ဩဟာရစကားဟာခန့်ညားထဲဝါတဲ့အတိတ်ဘယ်ကိုစောင့်လာနေအမြမြမလွတ်လပ်ရေးကြိုးပမ်းမှုတပိုင်းမှာအရေးပါလာတဲ့နေထူးနေမြတ်ဖြစ်ပါတယ်။ပြည်ထောင်စုမြန်မာနိုင်ငံတော်ကိုအုံမြင့်ချပေးလိုက်တဲ့နေ့လည်းဖြစ်ပါတယ်။တိုင်းရင်းသားအလုံးနဲ့သက်ဆိုင်တဲ့ပြည်ထောင်စုနေဖြစ်ပေါ်လာပုံကိုစပြီးတော့ဆွေးနွေးပေးပါအောင်ရှင်။ဟုတ်ပါတယ်မြန်မာလေးရဲ့မြန်မာတမိုင်းတစ်လျှောက်လုံးမှာအနောယထာဘရင်နောင်အလောင်းမင်းတရားစတဲ့ဘရင်များလက်ထက်မှာမြန်မာတိုင်းနိုင်ငံလုံးတပေါင်းတစ်စီးတည်းရှိခဲ့ပါတယ်။ဗြိတိသျှအစိုးရလက်အောက်မှာတော့တိုင်းရင်းသားများကိုခွဲခြားအုပ်ချုပ်ခဲ့တဲ့အတွက်သွေးခွဲမှုတွေလည်းရှိခဲ့ပါတယ်။ဗြိတိသျှတို့လက်အောက်မှာလူမျိုးရေးကိုအမျိုးမျိုးကြိုးပမ်းခဲ့ရမှအမြေပြန်သားနဲ့တောင်နှန်းသားတို့ပူးပေါင်းဆောင်ရွက်မှုမရှိခဲ့ပါဘူး။ဖက်စစ်ဂျပန်ကိုတော်လှန်ရမှလည်းတိုင်းရင်းသားတွေညှဉ်းညွတ်ခဲ့ကြပါတယ်။ဟုတ်ကဲ့ပါရှင်။ဂျပန်တို့လက်အောက်ကလွတ်မြောက်ပြီးလွတ်လပ်ရေးကိုဆက်လက်ကြိုးပမ်းရမှာမြေပြန်သားတောင်တန်းသားတွေမခွဲခြားဘဲနဲ့တွေးစည်းခဲ့ကြပါတယ်။လွတ်လပ်ရေးဖခင်ဗိုလ်ချုပ်အောင်ဆန်းနဲ့မြမခေါင်းဆောင်ကြီးတွေရဲ့ကြိုးပမ်းမှုကြောင့်မြမလွတ်လပ်ရေးကိုမျှော်မှန်းနိုင်တဲ့အခါမှာတော့ဆက်ရောက်ခဲ့သည့်တိုင်အောင်ဗြိတိသျှနယ်ချဲ့တို့ကတောင်တန်းသားတွေအားမိမိတို့လက်အောက်မှာပဲရှိနေခြင်းပါတယ်။ဒါကြောင့်တောင်တန်းသားများကိုအမျိုးမျိုးနားလည်ခဲ့ကြပါတယ်။ဟုတ်ပါတယ်ညီမလေးရဲ့1946ခုနှစ်ဇန်နဝါရီလမှာရှီတဂွန်ကုန်းတော်အလဲပစ္စည်းရံမှာကျင်းပတဲ့ဖဆဘလနီလာကန်ကမြမလွတ်လပ်ရေးကြိုးပမ်းမှုမှာတိုင်းရင်းသားအားလုံးလက်တွဲ၍ဆောင်ရွက်ပြီးလွတ်လပ်သောပြည်ထောင်စုနိုင်ငံထူထောင်ရန်ဆုံးဖြတ်ချက်တွေချမှတ်ခဲ့တယ်။ပင်လုံမြို့မှာရှမ်းစော်ဘွားများကလည်းနီလာကန်ကို1946ခုနှစ်ဇန်နဝါရီလအတွင်းမှာကျင်းပခဲ့ရာမြမခေါင်းဆောင်ကြီးများတက်ရောက်ခဲ့ပြီးနေချဲတို့ရဲ့ဝါဒဖြန့်မှုကြောင့်တွေ့ဝင်နေတဲ့ရှမ်းစော်ဘွားများကိုရှင်းလင်းပြောကြားခဲ့ပါတယ်1948ခုနှစ်ဇန်နဝါရီလမှာဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်နဲ့မြမကိုစလေအဖွဲ့ဟာပြည်ထောင်နိုင်ငံကိုမြမလွတ်လပ်ရေးအတွက်တွားရောက်အရေးဆိုကြရမှာပြည်မာကြီးရောတောင်တန်းဒေသတွေပါလွတ်လပ်ရေးပေးဖို့အတွက်တောင်းဆိုခဲ့ကြပါတယ်ဗြိတိသျှတို့ကတော့ပြည်မာကြီးကိုသာလွတ်လပ်ရေးပေးပြီးတောင်တန်းဒေသတွေကိုဆက်လက်သိမ်းပိုက်ဖို့အကြံစီရှိခဲ့ပါတယ်ဗိုလ်ချုပ်အောင်ဆန်းတို့ကတောင်တန်းဒေသတွေမပါတဲ့လွတ်လပ်ရေးဟာမြန်မာနိုင်ငံအတွက်အဓိပ္ပာယ်မရှိတဲ့လွတ်လပ်ရေးဖြစ်တဲ့အတွက်တပြိုင်တည်းလွတ်လပ်ရေးပေးဖို့အတွက်အရေးဆိုခဲ့ကြပါတယ်ရှင်။ဟုတ်ပါတယ်ညီမလေးရဲ့အဲ့ဒီလိုဘီလက်မှာဆွေးနွေးနေစဉ်ဗြိတိသျှနယ်ချဲတို့ကမြန်မာနိုင်ငံရှိတောင်တန်းသားများနဲ့မြေပြန်သားများကိုအစိမကတ်ကြတဲ့အောင်ဝါဒတွေဖြန့်ကြပါတယ်။ဒါကြောင့်မို့လို့မြန်မာခေါင်းဆောင်များဟာတောင်တန်းဒေသများကိုတွားရောက်ပြီးတိုင်းရင်းသားစည်းလုံးညီညွတ်ရေးကိုဟောပြောလှုံ့ဆော်ခဲ့ကြပါတယ်။ဟုတ်ကဲ့ပါ။ဘီလက်ဆွေးနွေးပွဲမှာဗြိတိသျှတို့ကပြည့်ရယ်သုံးပြီးတောင်တန်းဒေသတွေကပြည်မာကြီးနဲ့ပူးပေါင်းဖို့သဘောတူရင်တပြိုင်တည်းထက်လွတ်လပ်ရေးပေးမယ်။ပူးပေါင်းရေးကိုတောင်တန်းသားတွေကဆုံးဖြတ်ပါစေလို့ပြောဆိုပြီးတော့ရင်းသဘောတရက်သက်ဝင်တဲ့အောင်ဆန်းအက်တလီစာချုပ်ကိုလည်းချုပ်ဆိုခဲ့ပါတယ်။ဗိုလ်ချုပ်နဲ့အဖွဲ့ဝင်တွေဟာ1948ခုနှစ်ဖေဖော်ဝါရီလ2ရက်နေ့မှာတော့မြန်မာနိုင်ငံကိုပြန်ရောက်ပြီးဖေဖော်ဝါရီ10ရက်နေ့မှာတော့ပင်လုံညီလာခံကြီးကိုတက်ရောက်ပြီးပြည်မနဲ့တောင်တန်းဒေသပူးပေါင်းရေးကိုဆွေးနွေးခဲ့ကြပါတယ်ရှင်။ဟုတ်ပါတယ်ညီမလေးရေဖေဖော်ဝါရီလ17ရက်နေ့ညမှာမြန်မာတိုင်းရင်းသားပေါင်းစုံညီညွတ်မှုကိုရရှိခဲ့ပါတယ်1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့နနက်10:00အချိန်မှာဗိုလ်ချုပ်အောင်ဆန်းနဲ့တောင်နှန်းဒေသကိုယ်စားလှယ်22ဦးတို့ဟာတိုင်းရင်းသားသွေးစည်းမှုအဆောက်အုံကိုတည်ဆောက်ပေးခဲ့တဲ့တောင်နှန်းပြည်မှပူးပေါင်းရန်သဘောတူတဲ့ပင်လုံစာချုပ်ကြီးကိုလက်မှတ်ရေးထိုးခဲ့ကြပါတယ်ဟုတ်ပါတယ်ဆရာမရှင်ဒီလိုတိုင်းရင်းသားပေါင်းစုံရဲ့တွေးစည်းညီညွတ်မှုကိုပြခဲ့တဲ့နေ့ကိုပြည်ထောင်စုနေလို့ခေါ်ခဲ့တာလဲယနေ့အထိပဲဖြစ်ပါတယ်ဗြိတိသျှအစိုးရလည်းပြည်မာကြီးရောတောင်တန်းဒေသတွေပါတပြိုင်တည်းထဲလွတ်လပ်ရေးပေးဖို့အတွက်သဘောတူညီခဲ့ရပါတယ်ဒီလိုပြည်ထောင်စုမြန်မာနိုင်ငံတော်ဖြစ်မြောက်ရေးကိုအုံမြင့်ချခဲ့တဲ့နေ့ဖြစ်တဲ့အတွက်ပြည်ထောင်စုတိုင်းရင်းသားတိုင်းမမေ့လျော့ချဖို့တိုက်တွန်းနှိုးဆော်အပ်ပါတယ်ရှင်